အားလုံးပဲစောင့်မျှော်နေကြတဲ့ Xiaomi 15ကတော့မနေ့ကပဲထွက်လာတယ်ပေါ့နော်။အဲဒီ Xiaomi 15 launch မတိုင်ခင်မှာအရေးကြီးတာလေးတစ်ခုတော့ပြောစရာရှိသေးတယ်။ Xiaomi 15နဲ့လည်းဆက်ဆိုင်မှုရှိတယ်ပေါ့နော်။ Qualcomm ကလက်ရှိ Snapdragon PC တွေမှာသုံးတဲ့ဒီ Snapdragon X Elite ရဲ့ Orion Core တွေကို mobile phone တွေစီကို Snapdragon 8 Elite ဆိုပြီးတော့ယူလာတယ်။အဲဒီကောင်က on paper specs နဲ့ benchmark တွေကတော်တော်လေးကိုကျန်းတယ်။ smartphone OEM တော်တော်များများကလည်းပထမဦးဆုံးသုံးတဲ့ဖုန်းဖြစ်အောင်သူတို့စ조사ကြတယ်ပေါ့နော်။အဲ့ဒီထဲမှာတော့ထုံးစံတိုင်းပဲ Xiaomi ကနိုင်တယ်။နှစ်တိုင်းလည်း Xiaomi ကတော့အများနဲ့နိုင်နေကြပဲ။ Snapdragon 8 Gen 3ဆိုလို့ရှိရင်လည်း Xiaomi 14နဲ့စခဲ့တာဗျာ။ပြောရရင်ဒီ SoC က Snapdragon ကထုတ်တဲ့အကောင်းဆုံး ARM ISA နဲ့ chip ဖြစ်တယ်လို့အကြောင်းမလှရင်နောက်ဆုံး ARM chip လည်းဖြစ်သွားနိုင်တယ်။ဆိုတော့အဲ့ဒီအကြောင်းကို Xiaomi 15ကိုကျွန်တော်တို့ preview လုပ်ရင်းနဲ့ SoC ဘိုင်းမှာဆက်ပြောကြမယ်။ Okay TBH Labs ကနေကြိုးဆိုပါတယ်။ Xiaomi က Mi 15, Mi 15 Pro ဆိုပြီးတော့နှစ်မျိုးမိတ်ဆက်သွားတယ်။ကျွန်တော်တို့ထုံးစံတိုင်းပဲဒီဇိုင်းကနေစပြောမယ်ပေါ့နော်။ teaser တွေ leak တွေထွက်တဲ့အတိုင်းပဲသူ့ရဲ့ camera bump က Xiaomi ဆန်ဆန်လေးပဲ4000ပုံစံလေးနဲ့ပဲပြောရရင် Xiaomi 15ရဲ့ပုံစံ Xiaomi 14 တုန်းကလိုပဲအရင်ကြီးပြောင်းလဲမရှိဘူး။ Xiaomi 15 Pro ကလည်းအဲ့လိုပဲအဲ့ဒီဇိုင်းပဲပေါ့နော်။ဒါ Xiaomi ကလည်းသူ့ရဲ့ looks ကိုသူထိန်းချင်လာတာကြောင့်လည်းဖြစ်နိုင်တယ်။ mature ဖြစ်တဲ့လောက်ဖြစ်တဲ့ brand တစ်ခုအနေနဲ့သူတို့ signature ဖြစ်စေခြင်းလို့ဘာမျိုးအဲ့လိုမျိုးဆက်လုပ်နေလို့ထင်တယ်။ဟုတ်ကတော့နောက်နှစ်Mi 16ကြာလို့ရှိရင်ကျွန်တော်ဆက်ကြည့်ကြတာပေါ့အဲ့ဒီမှာထပ်မပြောင်းဆိုရင်တော့တိတ်မဟုတ်တော့ဘူးအဲ့ဒါဆိုတော့ Apple တို့ရဲ့လမ်းစဉ်ကိုလိုက်လာပြီးလို့ပြောလို့ရတယ်ပေါ့နော်ထားပါတော့ design ပိုင်းကအရင်ကြီး subjective ဖြစ်တယ်ဆိုတော့လှမလှတော့ကြည့်တဲ့သူနဲ့ပဲဆိုင်နေမယ် build quality တွေဘာတွေကတော့ကောင်းပါပဲဒါပြောပြနေကြအောင်တိတ်မလို့ Xiaomi 15ရဲ့အထူကမနှစ်ကထက်မတိမတာ 0.1 mm လောက်လေးပိုပါသွားပြီးတော့ 8.08 mm ရှိတယ်ဘက်ထရီက9400 mAh ပါတယ်ဆိုတော့အလေးချိန်က191ပေါ့တယ်လို့ပြောလို့ရတယ် display size က 6.36 inches နဲ့ compact flagship ပုံစံမျိုးသွားထားတာ Xiaomi 15ရဲ့ design ပိုင်းမှာတကယ်မိုက်တာကသူက flat display ကိုမှ bezel တွေအကုန်လုံးပပလေးဖြစ်ပြီးတော့ညီသွားတာပပလေ bezel ရဲ့အထူက 1.38 mm ပဲရှိတော့တယ်အရှိတရကနေကြည့်ရင်တော်တော်လေးကိုလှတယ်ပြီးတော့တော်တော်လေး boxy ဖြစ်တဲ့ design ကိုအနောက်နားလေးတွေပဲသူကကင်လို့ကောင်းယုံလောက် cuff လုပ်ပေးထားတဲ့ပုံစံဆိုတော့ hand feeling တော်တော်ကောင်းမယ်လို့ခံစားရတယ်ပေါ့နော်တောက်နေပါလေစူးနေမှမျိုးမဖြစ်ဘူးဗျာသိရမလားတချို့ Samsung ဖုန်းတွေမှာဖြစ်တယ်လို့မျိုး Xiaomi 15 Pro က display size က 6.78 inches နဲ့ကျွန်တော်တို့မြင်နေကိုပို့သွားတယ်သူ 8.35 mm အထူနဲ့213 gram လေးတယ်မနေ့ကတော့က Xiaomi 15 Pro ထက်10 gram ဝန်းကျင်လောက်ပို့ပေါ့သွားတယ်ပို့ပေါ့သွားတာတော့အန်ဟောစရာသိမရှိဘူးဒါပေမဲ့ battery capacity ကအရင်4880ကနေပြီးတော့6100 mAh ကျော်ဖြစ်သွားတယ်တိတ်သေးစားပုံများတဲ့ silicon carbon battery ဖြစ်သွားလို့ပေါ့နော် silicon carbon battery ကတော်တော်လေးကို mainstream ဖြစ်လာပြီအနည်းဆုံးတော့ဗျာတရုတ်ဘက်ကထွက်တဲ့ smartphone တော်တော်များများမှာဒီကောင်ပါလာနေပြီဒီလိုဖုန်းမျိုးမပြောနဲ့ဗျာတဲ့မလား mid range ဖုန်းတွေမှာတော့စပါနေပြီဆိုတော့တိတ်တော့မထူးဆန်းဘူးပေါ့နော် Redmi Note 14 Pro Plus မှာတော့ငါလိုမျိုးသူက on specs မှာတော့ကျွတ်စင်ကြီးမိုက်တယ်ဒါပေမဲ့တကယ် real life မှာတော့တိတ်မခံဘူးဆိုတာမျိုးအဲ့လိုမျိုးများဖြစ်မလားဒါတော့ကြည့်ရမှာပေါ့နော်စောင့်ကြည့်ရုံပဲရှိတော့တယ်ဒါကဘယ်လိုမှမသိနိုင်ဘူးတကယ်မသုံးမဲနဲ့သူကလည်းသူ့ရဲ့ပုံစံတွေအချိုးအကွေ့တွေအဲ့ဒါတွေကတော့ hand feeling ကောင်းမဲ့ပုံစံမျိုးပဲနှလုံးစလုံးမှာ IP68 ပါတယ်ပြီးတော့ Xiaomi 15ကရော15 Pro ကရော ultrasonic fingerprint scanner နဲ့ဖြစ်သွားပြီ optical မဟုတ်တော့တကယ် flagship ဆန်တဲ့ဘက်ကိုပို့ရောက်သွားပြီပေါ့နော် stereo speaker လည်းဖြစ်နေတော့မယ် IR blaster လည်းပါနေတော့မယ်display အတွက်မှာတော့ glass ကို Xiaomi ရဲ့ Dragon Crystal Glass ဆိုတာကြီးသုံးထားတယ် Xiaomi ရဲ့ lab test တွေအရာကဒီကောင်က Gorilla Glass Fake Test ထက်10ဆပိုမာတယ်လို့ပြောတယ်ကျွန်တော်တော့သိမရောဘုံမနေနဲ့ပြော10ဆဆိုရင်လည်းများလုံးနည်းနည်း short ပြောပါဦးလေးတို့ကလည်း frame က aluminum alloy ကိုမှ bending resistant မှာ 33% ပိုကောင်းတဲ့ high strength aluminum alloy ကိုသုံးပေးထားတာဆိုတော့ Xiaomi 14 နှုန်းကတည်းကပိုပြီးအကျန်းခံမယ်ပေါ့ဗျာနော် display panel ကလည်းမိနစ်ကထက်နည်းနည်းပိုကောင်းလာတယ် Xiaomi 15မှာ 1.5K OLED LTPO 120Hz panel မိနစ်က3000 nits ကနေပြီးတော့ဒီနေ့3200 nits peak brightness ရမယ်high brightness mode မှာ1000 nits အထိရမယ် Xiaomi 15 Pro မှာကျတော့ 2K OLED LTPO 120Hz brightness တွေကဒီ Xiaomi 15နဲ့အတူတူလောက်ပဲမျက်စိနောက်တက်တာအောင်ဒီမျက်စိနောက်တက်တာအောင်လုပ်တဲ့ဘယ်လိုခေါ်လဲအဲ့ဒါကို eye strain တက်တာအောင်ပေါ့နော်ဒီ 1920Hz PWM dimming တွေရော DC dimming တွေရောထည့်ပေးထားတယ်ပြီးတော့ TCL ရဲ့ CSOT M9 ဆိုတဲ့ luminous material ဆိုတာကြီးလည်းသုံးထားတယ်အဲ့ဒါဘာလဲဆိုတော့ OLED panel တွေကို color reproduction မကျသွားဘဲနဲ့ brightness ကိုပိုလင်းလာအောင်လုပ်ပေးနိုင်တဲ့ဟာ power efficiency နဲ့ durability လည်းနည်းနည်းပိုကောင်းလာတယ်လို့ပြောတယ်ပြီးတော့ OLED တွေမှာဖြစ်တတ်တဲ့ burn-in တွေပေါ့နော်အရာထင်တာတွေအဲ့ဒါတွေကိုလည်း short ချပေးနိုင်တယ်လို့သူတို့တော့ပြောတာပဲဒီ display က Xiaomi 14 Pro Plus ထက်24%လောက် power စားပိုတက်တာတွေလို့ Xiaomi ကပြောတယ်ဒီ
ဒီဘက်ကတော့တကယ်မှန်ရင်တော့တော်တော်မိုက်မယ်ပေါ့နော်ဘာလို့ဆို smartphone တွေမှာ SoC ပြီးရင် battery အစားဆုံးက display ပဲ display ကတော့ overall စားတာပုံများရင်များအောင်မယ်အခုနောက်ပိုင်း high brightness screen တွေကကျွတ်စင်စားတယ် battery တွေကလေအဲကြောင့်မို့လို့အရင်တုန်းကထက် SoC တွေကပို့ပြီးတော့ efficient ဖြစ်လာတယ်ဆိုရင်တော့မှသူက battery life တွေကတက်မလာဘူးအဲတခြားသော component တွေကြောင့်လည်းဆိုင်သေးတယ်ပေါ့နော်ထားပါတော့ camera မှာ Xiaomi 15ကအပြောင်းလဲနည်းနည်းလေးပဲတော့ရှိတယ်သူက triple 50 megapixel setup ပဲ main camera ကို Omnivision ကထုတ်တဲ့ Live Fusion 900 1.1.31 inch sensor ကိုသုံးထားတယ် 2.66 telephoto lens က 76mm ကနေပြီးတော့ 60mm လောက်ဖြစ်သွားတယ်10cm လောက်ထိပိုကတ်တဲ့ macro shot တွေလည်းရိုက်လို့ရမယ် main camera နဲ့ telephoto camera နဲ့မှာ OIS ပါမယ် ultra wide ကတော့ 115 degree 14mm equivalent ပေါ့နော်အဲ့ကောင်သုံးပေးထားတယ် 5cm super macro တွေလည်းရိုက်လို့ရတယ်နောက်ထပ် upgrade တစ်ခုက 8K 30 ရသွားပြီ 24fps ပဲမဟုတ်တော့ဘူး 4K ဆိုလို့ရှိရင် 4K 60 ရိုက်လို့ရမယ် front camera 32 megapixel 4K 60 လည်းရမယ် camera အကုန်လုံးကနေပြီးတော့ Dolby Vision HDR footage တွေလည်းရိုက်လို့ရမယ် Leica နဲ့ co-engineer လုပ်ထားပြီးတော့ processing အတွက်ကိုကြတော့ Xiaomi ရဲ့ AISP 2.0 computational photography platform ကိုသုံးမယ်လို့ပြောတယ်ဘာလို့ဆိုလိုတာလဲတော့သိဘူးပါနော်အဲ့ဒီ photography platform ကဘာလုပ်ပေးတာလဲအဲ့တော့မသိဘူးပေါ့Xiaomi 15 Pro မှာလည်း triple 50 megapixel setup ပဲ50 megapixel main sensor Omnivision Live Fusion 900 sensor ကိုသုံးထားတယ် f1.44 aperture lens နဲ့တွဲထားပြီးတော့ 23mm focal length နဲ့ဖြစ်မယ် OIS ပါမယ် 7p lens နဲ့QPD quad face detection ကိုလည်းသုံးပေးထားတယ် auto focus ပိုကောင်းမယ်ပေါ့ဗျာဆိုလို့ချင်တာနောက်ထပ်တစ်လုံးကကျတော့50 megapixel Sony IMX 858 120mm periscope telephoto lens 5 face optical ရမယ် OIS ပါမယ် telemacro အတွက်အလုပ်လုပ်မယ် macro အတွက်ကို 30cm အထိ focus ရမယ် ultra wide ကတော့ Xiaomi 15 လုံးကနေအတူတူပဲ 5cm super macro ရိုက်လို့ရမယ် auto focus ပါမယ် video အပိုင်းကတော့ Xiaomi 15 နဲ့အတူတူပဲ SoC okay SoC က Snapdragon 8 Elite ကိုသုံးထားတယ် Snapdragon 8 Elite chip မှာ Snapdragon X Elite เนาะ8 Elite မဟုတ်เนาะ Snapdragon X Elite laptop SoC တွေမှာသုံးထားတဲ့ Orion CPU core တွေကိုသုံးလာပြီးတော့ performance ကမနှစ်ကတော့ထွက်ထားတဲ့ Snapdragon 8 Gen 3 ထက်လုံးဝ generational leap ပဲဘယ်လိုခေါ်မလဲတိတိတတာကြီးကိုတိုးတက်လာတာဗျာပိုအများကြီးပိုကောင်းသွားတာအရင်တုန်းက laptop တွေမှာပဲရနိုင်လောက်တဲ့ performance level တွေက Android phone တွေစီရောက်လာတယ်လို့တော့ပြောလို့ရတယ် Snapdragon 8 Elite က custom 8 core structure နဲ့လာတယ် 4.32 GHz အထိတောင်ရတဲ့ clock speed နဲ့ prime core 2 ခု 3.53 GHz ရတဲ့ performance core 6 ခုပါတယ် TSMC 3 nanometer process ပေါ်မှာသူကလုပ်ထားတယ် CPU performance မှာအရင်တုန်းက Snapdragon 8 Gen 3 ထက် 45% ပိုကောင်းမယ် power efficiency မှာ 44% လောက်ပိုကောင်းမယ် GPU ဘိုင်းမှာ 40% ပိုကောင်းမယ် efficiency ကလည်း 40% ပိုကောင်းမယ် ray tracing ဘိုင်းမှာလည်း 35% ပိုကောင်းလာမယ်သူရဲ့ claim ကတော့တော်တော်လေးကျန်းတယ်ပြီးတော့နောက်ထပ်ထူးခြားတာကဒီ SoC က Unreal Engine 5.3 နဲ့ non-light visualized geometry system ကိုပါ support လုပ်ပေးနိုင်တယ်အဲဒါကြောင့်မို့လို့ film quality လောက်နီးပါးကိုကောင်းတဲ့ 3D mobile game တွေအဲ့ဒါမျိုးတွေကိုဖုန်းပေါ်မှာနေမဲ့ render လုပ်ပေးလာနိုင်မယ် efficiency ဘိုင်းမှာလည်းအရန်ကောင်းလာတာမို့လို့ Snapdragon 8 Gen 3 နဲ့ရှင်လိုက်ရင် game ဆော့မယ်ဆိုလို့ရှိရင်2နာရီခွဲလောက်ထိပိုအားခံမယ်လို့သူတို့ကကြွားထားတယ် web browsing ဘိုင်းမှာဆိုလို့ရှိရင်လည်း 62% လောက်ထိတောင်ပိုမြန်အောင်မယ် Qualcomm ကပြောတဲ့ပုံစံအရဒီ Geekbench 6 core တွေက single core မှာ3221 multi core မှာ1426 ထိရထားတာဆိုတော့ iPhone 16 Pro Max မှာသုံးထားတဲ့ A18 Pro ရဲ့ single core score နဲ့အတူတူလောက်ရှိတယ် multi core score မှာ26% လောက်ပိုမြန်တယ်လို့ပြောထားတယ်ဆိုတော့လောလောဆယ်ထွက်ထားသမျှ smartphone SoC တွေထဲမှာ powerful အဖြစ်ဆုံးဖြစ်လာလိမ့်မယ်ပြီးတော့ image signal processor ISP ပေါ့နော်အဲ့ကောင်ကလည်း NPU နဲ့ပေါင်းပြီးတော့ပို့ပြီးတော့ကောင်းကောင်းအလုပ်တွဲလုပ်လာနိုင်မယ် HDR တွေ skin tone တွေနော် sky color တွေ auto focus performance တွေအဲ့ဒါတွေပိုကောင်းလာမယ် AI ကိုသုံးပြီးတော့ photo edit တဲ့အပိုင်းမှာလည်းပိုမြန်လာမယ်ဒီ AI computational workload မှာ performance per watt အပိုင်းမှာ 45% လောက်ပိုမြန်ပြီးတော့ multimodal generative AI support လည်းရမယ်ဆိုလိုချင်တာ cloud computing မဟုတ်တဲ့ on device AI ဘိုင်းတွေမှာတော်တော်ကိုပိုမြန်လာလိမ့်မယ်ကိုသိချင်တာကိုဓာတ်ပုံတွေ video တွေကနေပြီးတော့ဒါမှမဟုတ် camera ကနေပြီးတော့ဓာတ်ရိုက်ပြပြီးတော့ interact လုပ်နိုင်မဲ့ level အထိပေါ့နောက်ပိုင်း on device AI တွေကတော်တော်လေးကျန်းလာမဲ့သဘောမှရှိတယ်ဆိုလိုရင်းကတော့เนาะဒီ SoC ကဒီ Snapdragon 8 Gen 1တို့ Gen 2တို့ Gen 3တို့လို့မဟုတ်ဘဲနဲ့ Android phone တွေအတွက် major update ဖြစ်လိမ့်မယ်ဒါပေမဲ့ on paper မှာဒီလောက်ကောင်းတဲ့ SoC ကို Qualcomm စီကမြင်ရပြီးတော့မကြခင်မှာပဲ ARM က
Qualcomm ကိုတရားစွဲပြီးတော့ ARM architecture အသုံးပြုခွင့် license ကိုလည်းရက်60 warning ပေးပြီးတော့ရုပ်သိမ်းဖို့လုပ်နေတယ်ဒီပြဿနာကနည်းနည်းအဖြေပေါ်လာတော့မှပဲဗီဒီယိုတစ်ခုထပ်လုပ်ပြီးတော့မယ်ပေါ့နော်ဒါပေမဲ့တကယ်လို့ Qualcomm ကရှုံးသွားပြီးတော့ ARM နဲ့အသေးချာညှိလို့မရသွားဘူးသူတို့တခုခု resolve လုပ်လို့မရသွားဘူးဆိုလို့ရှိရင်တော့ Snapdragon 9 Elite တို့ Snapdragon 8 Elite Gen 2တို့ဘာလို့ထွက်လာဖို့မသေးကြဘူးဘာဖြစ်လို့လဲဆိုတော့ဒီ Snapdragon 8 Elite chip အသစ်က ARM ရဲ့ Cortex core တွေမဟုတ်တော့ဘဲနဲ့ Qualcomm ရဲ့ in-house Oryon core တွေသုံးထားတယ်ဆိုပေမဲ့သူ့ရဲ့ ISA instruction set architecture ARM v8.7a ဆိုတဲ့ကောင်ကိုသုံးထားတော့မယ်ဆိုတော့ ARM ရဲ့ licensing တွေမှာပါနေအောင်လိမ့်မယ်ပေါ့နော် Qualcomm ကလည်းအဲ့ဒါကြောင့်မို့လို့ license ပြဿနာမရှိတဲ့ open source ဖြစ်တဲ့ဒီ RISC-V development ဘက်ကိုအားစိုက်ပြီးတော့လုပ်နေတယ်လို့ပြောတယ်ဒါပေမဲ့ဘယ်လောက်ပဲလုပ်ဒီလောက်မြန်တော့အခုရှိနေတဲ့ level ပေါ့နော် Snapdragon 8 Elite level ကိုပြန်ရောက်လာအောင်မှာမဟုတ်ဘူးဆိုတော့ Android SoC တွေရဲ့အနာဂတ်ကဘာတွေများဆက်ဖြစ်လာအောင်မလဲဒါတော့စောင့်ကြည့်ရအောင်ပါပဲထားပါတော့နော် Xiaomi 15 ဘက်ကိုဆက်တယ် charging ပိုင်းမှာဒီနှလုံးစလုံးက 90W wire charging နဲ့ 50W wireless charging တွေရမယ်ထူးဆန်းတာက MagSafe လိုမျိုး magnetic charging ကိုပါ support လုပ်ပေးလာတယ် Apple နဲ့ပို့တူလာတာပေါ့နော်ချီတူးလိုမျိုးပေါ့ဆိုတော့ဈေးတွေစိတ်မကောင်းစရာတစ်ခုကဈေးကမနစ်ကထက်ပိုများလာတယ်မနစ်က Xiaomi 14ကတရုတ်ယွမ်နဲ့တွက်မယ်ဆိုလို့ရှိရင်4299 4300နီးစတာပေါ့ဒီ Xiaomi 15 256 base model က4500နီးစမယ်ဆိုတော့အမြင့်ဆုံး16 1TB ကိုတရုတ်ငွေ9500နဲ့ crocodile green leather နဲ့ diamond limited edition ဆိုလို့ရှိရင်6000ထိရှိတယ်ပြီးတော့နောက်ထပ်ဒီ16512နဲ့ custom edition ဆိုတာရှိသေးတယ် custom edition မှာတော့ဒီ back panel နဲ့အယောင်တွေအစုံပဲအယောင်20တွေကနေပြီးတော့ရွေးလို့ရတယ် frame ကအမဲနဲ့အဖြူနဲ့ရမယ်ဈေးက9000ကျမယ် custom edition မဟုတ်ဘဲနဲ့ရိုးဆိုလို့ရှိရင်တော့အခုပြထားတဲ့ဒီ lilac green white bright silver ဆိုပြီးတော့ရွေးချယ်စရာရှိမယ် silver edition ကြီးတော့တော်တော်လေးမိုက်တယ် Xiaomi 15 Pro က12512ကို9300နေစမယ်16512က9800 16 1TB ကို6500 14 Pro တုန်းက9000နဲ့စခဲ့တာဆိုတော့ဈေးတက်သွားတယ်ပေါ့နော်ဈေးတက်သွားတာကတော့သူတို့စီမှာလက်တက်ကိုယ်စီမှာလက်တက်ဆိုတော့ဈေးကနှစ်ဆတက်တဲ့သဘောပဲဖြစ်မှာပေါ့ဘာလို့ဖြစ်ပါနော်ကမ္ဘာရှေ့ချမ်းမှာဒေါ်လာ1000အောက် smartphone တွေအနေနဲ့စဉ်းစားရင်တော့ဒီကောင်ကထိတ်ဆုံးနေရာရှိနေအောင်ပါပဲခင်ဗျားတို့ကရောဘယ်လိုမြင်လဲဘာတွေကြိုက်ပြီးတော့ဘာတွေမကြိုက်ဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်တောင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့